ပရိသတ်များအားလုံးမင်္ဂလာပါရှင်ဒုခိချန်နေကနေကြိုဆိုပါရယ်သတင်းတွေကိုတင်ဆက်ပြီးသွားတော့မှာပဲဖြစ်ပါတယ်ပထမအဆုံးတစ်ပုဒ်နေနဲ့အာဆီယံနိုင်ငံဆိုင်ဝင်ကြီးအစည်းအဝေးမတိုင်မီစစ်ကောင်စီကိုယ်စားလှယ်ဖွဲ့လာအိုတို့အရေးပေါ်နှိချင်းပြန်စစ်လျင်ဖြင့်တောင်းရောက်တဲ့အကြောင်းတင်ဆက်ပြီးပါမယ်အာဆီယံဥက္ကဋ္ဌလာအိုနိုင်ငံကဦးစီးကျင်းပါမယ်အာဆီယံနိုင်ငံဆိုင်ဝင်ကြီးများအစည်းအဝေးမတိုင်မီစစ်ကောင်စီကိုယ်စားလှယ်ဖွဲ့လာအိုတို့အရေးပေါ်နှိချင်းပြန်စစ်လျင်ဖြင့်တောင်းရောက်ကြောင်းနှီးပြီးတော့စစ်တပ်သတင်းအရေးမြစ်တွေကပြောဆိုပါတယ်ဇန်နဝါရီလ28ရက်နေ့မှာတမရော်လီမှလျင်ဖြင့်စစ်ကောင်စီမှကိုယ်စားလှယ်တောင်းဦးလာအိုနိုင်ငံကိုနှိချင်းပြန်တောင်းရောက်ခြင်းဖြစ်ကြောင်းကိုယ်စားလှယ်ဖွဲ့မှစစ်ကောင်စီနိုင်ငံဆိုင်ဝင်ကြီးဦးတန်းစွေဦးဆောင်ပွဲရှိကြောင်းသိရပါတယ်။အာဆီယံနိုင်ငံဆိုင်ဝင်ကြီးအစည်းအဝေးမှာမြန်မာနိုင်ငံဆိုင်ရာအာဆီယံအထူးကိုယ်စားလှယ်များကအစည်းအဝေးခန်းစာတင်ဖို့ရှိတဲ့အဲ့ဒီကိစ္စသွားပြီးညှိနှိုင်းတာဖြစ်ဖို့များတယ်။မနေ့ကတမရော်လီရင်နဲ့နှိချင်းပြန်လာအိုသွားတာမှန်ပါတယ်လို့နေပြည်တော်စစ်တပ်သတင်းအရှင်းမြစ်တွေကပြောဆိုပါတယ်။လာအိုနိုင်ငံမှာအာဆီယံနိုင်ငံဆိုင်ဝင်ကြီးများအစည်းအဝေးကိုဇန်နဝါရီလ28ရက်နေ့မှာစတင်ကျင်းပနေပြီးဇန်နဝါရီလ29ရက်နေ့အထိကျင်းပမှာဖြစ်ကမြမအရေးနဲ့ပတ်သက်ပြီးအာဆီယံအထူးတန်တမန်ကအစည်းအဝေးခန်းစာတင်သွင်းအစည်းအဝေးခန်းမှာဖြစ်တယ်လို့သတင်းမှာဖော်ပြထားပါတယ်ရှင်အရေတော်မျိုးနဲ့အထွေထွေအုပ်ချုပ်ရေးမှူးချုပ်ကို60မမဘုံဒီနှလုံးနဲ့အရေတော်မျိုးအဝင်ရှိစစ်စေးရေးဂိတ်ကို60မမဘုံဒီတလုံးတို့ကိုဒရုန်းနှစ်စီးနဲ့ကျဲချတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သားများထိခိုက်ဒိဆုံးမှုရှိကြောင်းသိရပါတယ်။အဆိုပါတိုက်ခိုက်မှုကိုမုံရွာခရိုင်တပ်ရင်း24ဒရုန်းတပ်ဖွဲ့နဲ့အရေတော်မျိုးနဲ့ပါခါဖာတိုင်းနယ်တစိုင်းတို့ပူးပေါင်းပြီးတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သတင်းမှဖော်ပြထားပါတယ်ရှင်။ဆလဘီမြောက်ကာရိုလိုင်းနားပြည်နယ်ကာရိုဘိုမြို့မှာ NUG အစိုးရနိုင်ငံဆိုင်ဝင်ကြီးဌာနဒုတိယဝင်ကြီးဦးမိုးဆောင်ဦးတန်မတ်ကြီးဦးကျော်မိုးထွန်းတို့ပြည်သူများနဲ့တွေ့ဆုံတဲ့အကြောင်းတင်ဆက်ပေးပါမယ်။မြောက်ကာရိုလိုင်းနားပြည်နယ်ကာရိုဘိုမြို့မှာအမျိုးသားညီညွတ်ရေးအစိုးရနိုင်ငံဆိုင်ဝင်ကြီးဌာနဒုတိယဝင်ကြီးဦးမိုးဆောင်ဦးကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းတန်မတ်ကြီးဦးကျော်မိုးထွန်းနဲ့မြောက်ကာရိုလိုင်းနားပြည်နယ်အတွင်းရှိຫນွေဦးတော်လိုင်းရေးတိုင်းဒေသကြီးကော်မန်ဒါများနဲ့တွေ့ဆုံခဲ့ပြီးຫນွေဦးတော်လိုင်းနဲ့ဆက်ဆက်တဲ့အကြောင်းအရာများကိုပွင့်ပွင့်လင်းလင်းရှင်းလင်းစွာဆွေးနွေးခဲ့တယ်လို့သတင်းမှဖော်ပြထားပါတယ်ရှင်။ဆက်လက်ပြီးမြောင်မြို့နယ်မရိယာနယ်အရေတော်တို့မှစစ်တပ်စခန်းပြူကောင်းဆောင်နေရှေးစခန်းထွေအုံယုံနေမြို့ဝင်စစ်စင်းရေးဂိတ်ကိုဒရုန်းဘုံရှော့တိုက်ဘုံနဲ့ပစ်ခတ်တိုက်ခိုက်တဲ့အကြောင်းတင်ဆက်ပေးပါမယ်။စကိုင်းတိုင်းမြောင်မြို့နယ်ကြောင်စည်စစ်တပ်အထိုင်စခန်းကိုရှော့တိုက်တုံး15လုံးဒရုန်းနဲ့ဘုံ30လုံးကျဲချတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သားများထိခိုက်ဒိဆုံးမှုရှိနိုင်ကြောင်းစကိုင်းခရိုင်အမှတ်လေးတပ်ရင် MSPDF မှတရင်နယ်ပြည်ချိုင်းတာဝန်ခံကပြောကြားခဲ့ပါသည်။ဇန်နဝါရီလ28ရက်နေ့မနက်9:00မှ10:00ကန်တီမြောင်မြို့နယ်ကြောင်ရီအထိုင်စခန်းရှိစစ်ကောင်စီတပ်သားများနေထိုင်ရာနေရာတွေကိုရှားတူဝေါနီးပညာတိုက်ခိုက်ရေး Face Ring Drone တွေနဲ့ Airborne 10လုံးလက်လုံရော့ကတ်15လုံးတို့နဲ့ပစ်ခတ်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်များထိခိုက်ဒိဆုံးမှုရှိနိုင်ပြီးအတိအကျသိရှိနိုင်ဖို့စုံစမ်းဆဲဖြစ်ကြောင်းသိရပါတယ်။ပြစ်မှတ်နေရာတွေတော့ကြားခဲ့တဲ့ထိခိုက်ပျက်စီးကတော့စုံစမ်းနေတော့မယ်လို့စကိုင်းခရိုင်အမှတ်လေးတပ်ရင်MSPDF မှတရင်နဲ့ပြန်ကြိုင်းတာဝန်ခံကပြောကြားခဲ့ပါတယ်။အဆိုပါတိုက်ခိုက်မှုကိုစကိုင်းခရိုင်အမှတ်လေးတပ်ရင် MSPDF MSDF နဲ့အတူညီနောင်မဟာမိတ်များဖြစ်တဲ့မြင်းစံခရိုင်အမှတ်၈တပ်ရင် NRDF မိထီလာခရိုင်အမှတ်၃တပ်ရင် CPDF မုံရွာခရိုင်အမှတ်၁၂တပ်ရင်တက်ခွဲနှင့် Justice Warri Forest မန္တလေးခရိုင်အမှတ်၁၁တပ်ရင်နဲ့ရွှေဘိုတိုက်နယ်တေပတ်ကဖတို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။ဒါအပြင်မန္တလေးတိုင်းမရရမျိုးနဲ့ရွှေချောင်းရွာရှိဖြူစောတိကောင်းဆောင်နေအိမ်ကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်ရာပြစ်မှတ်နေရကိုထိရောက်စွာတိုက်ခိုက်နိုင်ခဲ့ကြောင်းမြန်နန္ဒစစ်စင်ရေးဖွဲ့မှတာဝန်ရှိသူတအုပ်ကပြောကြားခဲ့ပါတယ်။မနေ့ကဇန်နဝါရီလ28ရက်မနက်7:20ခန်းမရရမျိုးနဲ့ရွှေချောင်းရွာရှိဖြူစောတိကောင်းဆောင်နေအိမ်မှာဖြူစောတိများစုဝေးနေစဉ်ဒရုန်းနဲ့ပုံတိလေးလုံးကျဲချတိုက်ခိုက်ခဲ့ရာရှီမန်းထားတဲ့ပြစ်မှတ်နေရကိုတိမ်မက်စွာကြားရောက်ပောက်ကွဲခဲ့ပြီးဖြူစောတိများထိခိုက်ဒိဆုံးမှုရှိနိုင်ကြောင်းသိရပါတယ်။အဆိုပါတိုက်ခိုက်မှုကိုမြန်နန်တောင်ဒရုန်းတပ်ဖွဲ့ပြင်ဦးလွင်ခရိုင်ဒရုန်းဖွဲ့မရရမြို့နယ်ပါကာဖာနယ်ဘဒူတိုက်နယ်စုံဖုံးတို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။အလာတူစကိုင်းတိုင်းအရတော်မြို့နယ်အရတော်မြို့မှအရေးစခန်းထွေအုံယုံနယ်မြို့ဝင်စစ်စေးရေးဂိတ်တို့ကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့ကြောင်းမုံရွာခရိုင်တပ်ရင်း24တာဝန်ခံကပြောကြားခဲ့ပါတယ်။မနေ့ကဇန်နဝါရီ28ရက်နေ့ည4:33မိနစ်အချိန်ကအရတော်မြို့မှအရေးစခန်းကို60မမဘုံတီလေးလုံးအရေတော်မျိုးနဲ့အထွေထွေအုပ်ချုပ်ရေးမှူးချုပ်ကို60မမဘုံဒီနှလုံးနဲ့အရေတော်မျိုးအဝင်ရှိစစ်စင်းရေးဂိတ်ကို60မမဘုံဒီတလုံးတို့ကိုဒရုန်းနှစ်စီးနဲ့ကျဲချတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သားများထိခိုက်ဒိဆုံးမှုရှိကြောင်းသိရပါတယ်။အဆိုပါတိုက်ခိုက်မှုကိုမုံရွာခရိုင်တပ်ရင်း24ဒရုန်းတပ်ဖွဲ့နဲ့အရေတော်မျိုးနဲ့ပါခါဖာတိုင်းနယ်တစိုင်းတို့ပူးပေါင်းပြီးတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သတင်းမှဖော်ပြထားပါတယ်ရှင်။ပအိုးလက်နက်ကင်အဖွဲ့တော်လိုင်းကြီးမှပါဝင်လာပြီးနဲ့စစ်တပ်၃လအတွင်းလက်နက်အစုံရှုံများဆိုတဲ့ဆောင်းမားကိုတင်ဆက်ပေးပါမယ်။
အခုအခါပအုပ်အမျိုးသားလွတ်လပ်ရေးတပ်ပီအန်အန်လီနဲ့ကရင်နီတော်လိုင်းတပ်များပူးပေါင်းပြီးစီဆိုင်မြို့ကိုတင်ပိုင်လိုက်ပြီးဖြစ်ပါတယ်စီဆိုင်ဟာလွိုင်ကော်နဲ့တောင်ကြီးအကြားမှာရှိပြီးပအုပ်ကိုပိုင်အုပ်ချုပ်ရေးဒေသတွေမှာပါဝင်နေပါတယ်တရက်ကြာတိုက်ပွဲအပြင်းထန်ဖြစ်ပွားပြီးရနောက်အခုအခါပီအန်အန်လီရဲ့အလံကိုမြို့ပေါ်မှာလွှင့်ထူနိုင်လိုက်ပြီးဖြစ်တယ်လို့မြန်မာနှောင်းသတင်
အမျိုးသားတက်မတော်ပီအန်နီဆိုပြီးရှိပါတယ်ပို့အဖွဲ့ကနှစ်ထောင်ဆန်ကအန်စီအေကိုလက်မှတ်ရေးထိုးထားတဲ့ဖွဲ့ဖြစ်ပြီးအခုအချိန်ထိတော်လိုင်းမှာပါဝင်ခဲ့ဘူးခြင်းမရှိသေးပါဘို့အမျိုးသားစည်းရုံးရဲ့နိုင်ငံကဖြစ်သူဘို့မူကြီးခွန်အောက်ကစစ်ကောင်းဆောင်များနဲ့နီးစပ်သူတွေဖြစ်ပါတယ် ဒါပေမဲ့စစ်ကောင်စီတပ်တွေကပီအန်အန်လူရဲ့လက်နက်များတင်ဆောင်လာတဲ့ရှင်းထန်းကိုဟိုဘုံမြို့စံဖြူရွာအနီးမှာတင်ယူခဲ့ပြီးတဲ့နောက်အဆိုပါနှစ်ဖွဲ့အကြားတင်းမာမှုတွေမြင့်တက်လာခြင်းဖြစ်တယ်လို့သိရပါတယ်။အဲဒီလမ်းကြောင်းကိုတုံးပြီးကင်နီတော်လိုင်းအဖွဲ့တွေထက်လက်နက်များထောက်ပံ့ပေးနေတယ်လို့ယုံကြည်ထားလို့လည်းဖြစ်ပါတယ်။နောက်ပိုင်းမှာနှစ်ဖက်အကြားတိုက်ပွဲများဖြစ်ပွားလာပြီ
ကိုတိုက်ခိုက်လာနေပြီဖြစ်ပြီးတိုက်ပွဲများပြင်းထန်နေရလို့သိရပါတယ်။ မိုးကုတ်ကမန္တလေးဒေသကြီးမှာပါဝင်ပြီးတရုတ်တို့စစ်ဆက်ပေးထားတဲ့အပြစ်အခတ်ရဲစခန်းကြီးမှာမပါဝင်ဘူးလို့သိရပါတယ်။မိုးကုတ်နဲ့55ကီလိုမီတာဝန်းရဲ့မိုးမိတ်မြို့ကကချင်လွတ်လပ်ရေးတပ်နဲ့မဟာမိတ်တပ်များကတိုက်ခိုက်နေပြီဖြစ်ပါတယ်။မိုးကုတ်ကြသွားရင်မတရားမျိုးကိုသိမ့်ပတ်ပြီးမန္တလေးကိုပိတ်ဆို့နိုင်တော့မှာဖြစ်တယ်လို့လေလာသူတွေကသုံးသပ်လျက်ရှိပါတယ်။စစ်ကောင်စီတပ
ကိုလည်းထပ်မံသိမ်းပိုက်ရရှိခဲ့ပြန်ပါတယ်စစ်တပ်ကရခုအချိန်ထိနှလန်းပြန်ထူလာနိုင်ခြင်းမရှိသေးလို့စိုးရိမ်တစ်ကြီးဖြစ်လာတဲ့တရုတ်အစိုးရကလကောင်းရဲ့တမ်းမှတ်ဖြစ်သူကိုနေပြည်တော်ကိုဆေးလွှတ်ပြီးစုံစမ်းတိခတ်မှုတွေပြုလုပ်လာခဲ့ပြီဖြစ်ပါတယ်စစ်ကောင်စီကတရုတ်ထံမှထောက်ခံမှုတွေအပြုတပြင်းလိုအပ်နေလို့ဒီဇင်ဘာလမှာလက်မှတ်ရေးထိုးခဲ့တဲ့တောင်ပြူရင်းနဲ့စ
Puhamu Abawi, a mia pialana sagiari abjin, a shed away pin, sisakan yabam yaswa, lelukiari abjin, a samatam yabjalari, lenna kim yabjin, tiny yam yam yaba, piazza baki yabari. အရာဝတီသတင်းမှာတောင်းလာတွင်ဆုံးရှုံးမှုတွေကိုစာရင်းပြုစုခဲ့ရမှာတခြားသက်ကွင်းစစ်စင်ရေးစတင်လာခြင်းကစပြီးစစ်ကောင်စီရဲ့ချက်တိုက်လင်းရင်တုံးစင်စစ်ရဟန့်ရဲ့တစည်းကိုကချင်လွတ်လပ်ရေးတပ်ကင်းရီမျိုးသားကာကွယ်ရေးတပ်နဲ့ကင်းရီတပ်မတော်တို့မှပစ်ချနိုင်ခဲ့ပါတယ်။ဇန်နဝါရီ3ရက်နေ့မှာ ဒီနာမဟာမိတ်အဖွဲ့တွေကစစ်စင်ရေး36တက်တန်တွင်တင်ကား86တန်ချက်က76စီရွှေရှားရော့ကတ်လောင်ချ24နဲ့ဟောင်းဝင်းစာမြောက်ကြီးများပါဝင်လက်နက်ကြီးစုစုပေါင်း20ရုပ်ကိုပါရရှိသွားခဲ့ပါတယ်။မဟာဗျူဟာမြောက်စကန်ကုန်း37ချောင်းနဲ့စစ်စင်မှုကုကင်းဌာနချုပ်ကိုလည်းတင်ပိုင်နိုင်ခဲ့ပါတယ်။ညီနာမဟာမိတ်အဖွဲ့ကရှမ်းရခိုင်နဲ့ချင်းပြည်နယ်တွေမှာမြို့ပေါင်း17မြို့ကြီးတုကာခွေတများနဲ့အခြားတိုင်း
ကိုတင်ဆက်ပြီးသွားတော့မယ်။အခုဆက်လက်ပြီးတော့ဆက်ကြပြီးတောင်းကိုလမ်းရဖမ်းဆီးနိုင်ခဲ့ပါတယ်။အဲဒီလိုဖြစ်လာရမော်ရီနဲ့ပတ်သက်ပြီးနေပြီးတော့ရှိထိတ်တန်းစစ်ရရှိဟောင်းကစိုးဝင်းနဲ့မင်းအောင်လိုင်ဟာလေတထဲမှာပြောင်မြောက်တဲ့လှုပ်ဆောင်ချက်တမိုင်းထူးခြားတဲ့စွမ်းရည်မရှိ၎င်းတို့ဦးစီးပြီးရွှေရွှေချွန်ချွန်တိုက်ခိုက်အောင်မြင်ခဲ့တဲ့တိုက်ပွဲတမိုင်းမရှိမိကူအားထား
ကောင်းတို့မှာရှိမနေဘူးလို့မြန်မာနှောင်းကတုံးသက်တင်ပြသွားခဲ့တာပဲဖြစ်ပါတယ်။စစ်တပ်ရဲ့လက်ရှိအခြေအနေဟာကောင်းဆောင်မှုစွမ်းရည်သားမကအင်အားလည်းမရှိဖြစ်နေပါတယ်။အင်အားလို့ဆိုရမှာလူအင်အားမှာတနေ့တခြားလုံးပါပါလာပြီးစစ်တပ်အင်အားမှလည်းအနာမရပဲစစ်ပန်းနေကြပြီလို့တုံးသက်ပါတယ်။အာဏာသိမ်းချိန်ကတည်းကဒီကနေ့အထိတုံးနှစ်တာကာလအတွင်းတပ်မရီနဲ့စစ်စင်ရေးကိုကဲမှုဌာနချုပ်ဒီမှာ
ညီဒီတက်များနောက်တန်းပြန်နိုင်ရခြင်းမရှိပေစိတ်ပိုင်းရှုပ်ပိုင်းအလွန်ပင်ပန်းနေကြပြီဖြစ်ပါတယ်အဲ့ဒီလိုအဖက်ဘက်ကချွတ်ချုံကြနေတဲ့အခြေအနေကိုမင်းအောင်လိုင်းကဟန်ကူပုံနဲ့မှန်တင်ပြီးနေနေခြင်းဖြစ်ကြောင်းအဆိုပါထိတ်တန့်ဆင့်ရရှိဟောင်းကတုံ့တက်တင်ပြထားတယ်လို့ဆောင်းမမှာဖော်ပြထားတာပဲဖြစ်ပါတယ်ရှင်ဆက်လက်ပြီး